ရန်ကုန်မြို့ရဲ့ရွှေဘုံသားလမ်းလေက United Vision ဆိုင်ပါဝင်ရန်ကုန်မြို့မှာဆိုရင်9ဆိုင်ပြီးမန္တလေးမြို့မှာဆိုရင်3ဆိုင်စုစုပေါင်းဆိုင်ခွဲ10ဆိုင်နဲ့ဖွင့်လှစ်ထားတဲ့ United Vision ဆိုင်မှာအားလုံးပါဆိုရင် Innovation နဲ့ Branded အဆင့် menu ကိုပဲကျွန်တော်ရောင်းချပေးနေရဲ့ MSP ဖြစ်ပါရဲ့ဒီ United Vision ကြော်ညာဆိုလို့ရှိရင်ရဲကြိုက်တာလေ United Vision ရှိရဲ့အဲ့လိုမျိုးလေးပေါ့နော်ဆိုကိုအလှည့်ရောက်လာတဲ့ခါကျတော့ကိုကြော်ညာ TV ကြော်ညာတစ်ခါခေါ်ရိုက်ပူတယ်အခုဆိုင်ဖွင့်ပွဲလုပ်တဲ့ခါကျတော့လည်းဒါဘာဖြစ်ငှားပေးရပေါ့နော်ဒါအများကြီးကျေးဇူးရှိပါတယ်မြင့်မှန်တော့တအားဝယ်တယ်ဘာစီရဘာစီနဲ့လိုက်တဲ့မြင့်မှန်ကလည်းတကယ်တော့နည်းရှာရတဲ့ကြောင့်တကယ်ကိုအရန်စုံနေဆိုင်ဒီလိုဆိုင်မျိုးဆိုရင်တော့အဆင်ပြေတချို့ဆိုင်တွေကြာတော့လေရွေးရနေတဲ့ဆိုင်ကြောင့်တိတ်ဆိတ်ပြီးအဲ့တော့ဘာစီရအရန်စုံနေဆိုင်ဆိုလို့ရှိရင်ဘာစီရမြင့်မှန်ကိုဆုလာဝါသနာပါတယ်ဇီယံဘွဲတော့အမားတို့ကအခု22နှစ်ပြည့်ခဲ့ပြီလေ22နှစ်ပြည့်တဲ့အထိမ်းအမှတ်အနေနဲ့အမားတို့ကဇီယံဘွဲတော့ကျင်းပတာပဲဖြစ်ပါတယ်အခုဇီယံဘွဲတော့ကာလာမှာဆိုလို့ရှိရင်အမားတို့ရဲ့ဝယ်နေဝယ်ယူမဲ့ customer တွေပေါ့နော် 20% discount ဈေးလျှောက်ပေးမှဖြစ်ပြီးတော့ဟာ discount ကရှိပြီးသား member တွေတော့အမားတို့က 10% discount ထပ်တိုး 10% အနေနဲ့စုစုပေါင်း 30% discount ဈေးလျှောက်ပေးသွားမှာပဲဖြစ်ပါတယ်အမားတို့ရဲ့ဇီယံဘွဲတော့ကာလာကတော့ April February 15ရက်နေ့ကနေပြီးတော့ April 30ရက်နေ့ထိကျင်းပမှာဖြစ်ကြောင်းသတင်းကောင်းပါပါတယ်အထူးဇီယံဘွဲတော့ရဲ့ဖဲချိုးဖြတ်ဖွင့်လိုက်တဲ့အခမ်းအနားအစီအစဉ်ကိုစတင်ပြီးတော့ဖော်ပြပါမယ ဒီ22နှစ်ပြည့်ကနေစပြီးတော့နောက်နှစ်ပေါင်းရောက်များစွာတန်အောင်အခုလိုပဲအောင်မြင်မှုတွေအများကြီးထပ်ပြီးရရှိပါစေလို့ပဲကျွန်တော်စုမကောင်းတောင်းလိုက်ပါတယ်ဟုတ်ကဲ့ပါဒီ United Vision ကတော့ကြာလဲကြာပြီပေါ့နော်အလျင်လဲအောင်မြင်တဲ့ဆိုင်ဖြစ်တဲ့အတွက်ကြောင့်မလို့ဒီထက်ပိုပြီးတော့စတဲ့တပိုအများကြီးအောင်မြင်ပါစေလို့ဒီထက်ပိုပြီးတော့လည်းရောင်းရတယ်အများကြီးတိုးပါစေလို့တောင်းပေးလိုက်ပါတယ်ရှင်United Vision ကတော့အဓိကကတော့လေ international branded guide မျိုးပဲအဓိကထားရောင်းချတာဖြစ်ပါတယ်။ဘာလို့ဆိုတော့ Italy နိုင်ငံလူစုတိကကုမ္ပဏီကဓာတ်ရိုက်မှယူရောင်းချခြင်းဖြစ်ပါတယ်။သူတို့ကထုတ်လုပ်တဲ့ဟာတွေဆိုလို့ရှိရင် Ravan, Oakley, Bob, Prada, Burberry, Burberry နဲ့အခြား branded ပေါင်းများစွာကိုသူတို့ကကမ္ဘာနိုင်ငံအရေးရဲ့သူဖြန့်ပြီးရောင်းချပေးနေတဲ့ Italy ရဲ့တော်တော်ဝင်ကုမ္ပဏီကြီးပဲဖြစ်ပါတယ်။နောက်ပြီးကြတော့အမားတို့ရာလေတခြား branded တွေပေါ့။ဥပမာ Celine Dion တို့, Parfumery တို့, Levi's တို့, Nautery တို့, Martin တို့အစရှိတဲ့ဟိုအခြားပေါ့။နောက်ထပ်အခြား brand ပေါင်းများစွာကိုလည်းအမားတို့ရာအဲ့ထုတ်လုပ်တဲ့ကုမ္ပဏီကနေပြီးတော့အမားတို့ကဟိုမှာယူပြီးတော့ရောင်းချနေတာဖြစ်ပါတယ်။ဓာတ်ရိုက်မှာရောင်းချတာပေါ့နော်။ဟိုအမားတို့ United Vision ကပါဝါလဲတည်ကြတယ်။ဟိုကဈေးနှုန်းလဲချိုတာတယ်။အဲ့လိုခင်မီစက်ကရီယာတွေအသုံးပြုတဲ့အတွက်ဒီနေ့လုံးရင်ဒီနေ့ရတယ်ဆိုတော့စောင့်ပုံးနဲ့အညီအမားတို့က customer တွေကိုဝန်ဆောင်မှုပေးသွားမှာပဲဖြစ်ပါတယ်။โอเคว่าคุณมีด้วยกันได้เยี่ยมแมนแบรนด์เนี่ยส่วนใหญ่ดาตะแกง United Vision นี่ပြီးတော့ကလီဝင်တင်သွင်းထားတဲ့ International Branded အဆင့်မှန်မြန်မာနေပဲဖြစ်ပါလေဗျာ For in the track lead up to not to chitara တကယ်ကိုနားလဲတော့ဗမ်းမင်းရှာတဲ့ပြဿနာဘောရဟဆောင်ရတဲ့နှစ်ตาရနေလိုက်တာရှိခုစမကောင်းနေငါเจ้าအနောက်ရှိဖြစ်နေလား
အမားတို့ United Vision မှာအစဉ်စိုက်အားပေးတဲ့မေဟောင်းမေတ္တာအလုံးတူဦးတယောက်ချင်းစုအမားတို့အကျေစုတူတင်ပါတယ်။အဲကောင်းကျိုးလျာဆန္ဒများပြေဝပါစေလို့လည်းဆုမွန်ကောင်းတောင်းပါတယ်။လာပြီးအားပေးစေခြင်းနဲ့အခုစိုင်ခွဲတွေစိုင်ခွဲတွေလည်းတစ်တစ်တွေဖွင့်နေဆိုတာအများကြီးတို့ရောင်းအားလို့ဖွင့်တာပေါ့နော်။အဲ့အတွက်လည်းဝမ်းသာပါတယ်။ဒီချက်လည်းအများကြီးရောင်းရပါစေ။ဒီချက်လည်းအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်။ဈေးလိုက်တယ်လေတို့စစ်တောင်းနေရတယ်